မှာရှေးကြဆုံးအရာတွေကတစ်ခုဖြစ်တဲ့ fibrous ဟာလက်ရှိအချိန်မှာလျှင်မြင်လက်ပြောင်းလဲမှုတွေဖြစ်ပေါ်လျက်ရှိပါတယ်သူရဲ့အလားတရားနဲ့နုနဲ့တိမ်မွေးတဲ့အသွင်ပြင်ဟာမျက်လက်ပြင်နှစ်ဖက်စလုံးကိုအလွန်လှပပြီးဆက်ဆောင်မှုရှိတဲ့အရေးတွေဖြစ်ပေါ်စေတဲ့အပြင်တပ်ပတဲ့အယောင်သွေးတွေကိုလည်းရင်သက်ရှင်မောဝယ်ကောင်းအောင်ဖော်ဆောင်ပေးနိုင်ပါသေးတယ်။ခင်မီယုံငန်းတွေဧည့်သည်တွေနဲ့အမြဲလိုထိတွေ့ဆက်ဆံနေရတဲ့ဟိုတယ်စားသောက်ဆိုင်လိုမျိုးလုပ်ငန်းနေရာတွေမှာဆိုရင်သူတို့ရဲ့အတွင်းပိုင်းဒီဇိုင်းတွေကို Formica Brand နဲ့ပဲအလှဆင်လင်းရှိတာကိုတွေ့ရမှာပါ။ဖော်မိုက်ကာလမနိတ်တွေကိုအလျားလိုက်နဲ့ထောင်လိုက်မျက်နှာပြင်တွေပေါ်မှာခိုင်ခက်ပြီးတရှိခံအောင်ဖန်တီးထားတာဖြစ်ပါတယ်။နွေထွေးပြောင်ပြောင်းတဲ့လက်တွေနဲ့ high pressure လမနိတ်အဖြစ်တပ်သွင်းပြီးတဲ့နောက်မှာတော့သူ့အပေါ်မှာဖော်မိုက်ကာရဲ့ထုတ်ကုန်အမှတ်တစ်စိတ်ကိုရိုက်နှိပ်လိုက်ပါတယ်။ဒီစိရဲ့ပြီးသားဒီဇိုင်းတွေကမြင်လိုက်တာနဲ့နုညံ့တဲ့ပုံစံမျိုးလေးဖြစ်နေစေဖို့စက္ကူအချောသားနဲ့ထပ်ပြီးတွဲဆက်ရပါသေးတယ်။ကင်တဲ့ထိတဲ့မှုတွေပြုလုပ်ခါစန္ဒမူနာတစ်ခုကိုရွေးချယ်ပြီးပြီးဆိုရင်တော့ဖော်မိုက်ကာအချက်အလှတွေကိုတဘာဝဆန်တဲ့ခံစားမှုတွင်မြင်နေရရှိအောင်စစ်ဆေးပေးမဲ့ဒီဇိုင်းအဖွဲ့ရဲ့လုပ်ငန်းစဉ်စတင်ပြီပဲဖြစ်ပါတယ်။ဒီဇိုင်းအဖွဲ့ကမပြည့်စုံတဲ့အရာတွေပါဝင်နောက်ထပ်စန္ဒမူနာတစ်ခုကိုထပ်မံရွေးချယ်ပြီးရွေးချယ်ထားတဲ့အလှကိုအရေးအသွေးမြင့်ပေါ်ရိပ်တွေရရှိစေတဲ့ high definition scanner နဲ့ scan ဖတ်လိုက်ပါတယ်။ scan ဖတ်ထားတဲ့အလှကိုတော့တိတက်မျိုးပွားနည်းပညာကိုအသုံးပြုပြီးပုံနှိပ်အလှ3-4ခုရရှိအောင်ပွားယူပါတယ်။အလှတစ်ခုချင်းစီကမတူညီတဲ့အရာသွေးတွေကိုစီရှိကြပြီးနှစ်သက်ဖွဲ့ကောင်းတဲ့ဒီဇိုင်းတစ်ခုကိုဖန်တီးတဲ့အခါမှာတော့အသွေးပြည့်ပြည့်စုံကိုဒီပညာနဲ့ဒီဇိုင်းအဖွဲ့ကပြန်လည်သုံးသပ်ပါတယ်။ဒီဇိုင်းအဖွဲ့ရဲ့ခွင့်ပြုချက်ကိုရရှိပြီးပြီဆိုရင်တော့ပြန်လည်ပြင်ဆင်မှုတွေပြုလုပ်ကာ digital အရာလုပ်ငန်းကိုစတင်ရပါတယ်။အပိသက်အရာတွေကိုဆုံးဖြတ်တဲ့အခါပုံနှိပ်အဖွဲ့ကိုမတူညီတဲ့အရာတွေနဲ့ရောဆက်ပြီးစတင်ဖို့လမ်းညွှန်ချက်ပေးပါတယ်။မိတွေကိုစက္ကူပေါ်မှာရောဆက်ပြီးဖိနှိပ်လိုက်တဲ့အခါမှာတော့လူစင်တဲ့ပုံစံနဲ့တစ်ထက်တည်းကြားရင်နောက်ဆုံးအချုပ်သက်လမနိတ်အလှတွေရရှိလာတာကိုအခုလိုမြင်တွေ့ရမှာဖြစ်ပါတယ်နော်။See more design creation stories at formica.com.